ဒီညတော့ကျွန်တော်ရဲ့ချက်စီပရိသတ်ညီကိုတွေအတွက်သတင်းတွေကတော့အများကြီးပဲဗျ။အထူးသဖြင့်တော့အပြောင်းရွှေ့ဂူရူတယောက်ဖြစ်တဲ့မတ်လော့ရဲ့ report တွေကိုအတိအကဒီလိုမှပရိသတ်တွေအနေနဲ့နားဆင်ရမှာဖြစ်ပါတယ်။အရင်ဆုံးတော့ကျွန်တော်အနေနဲ့ဘာမှမတင်ဆက်သေးခင်မှာကျွန်တော်ရဲ့ Telegram Channel ကို Subscribe လုပ်ထားဖို့အတွက်အရင်ဆုံးတိုက်တွန်းပါရစေ။ညီကိုတို့လည်းသိပါတယ်။ Facebook ကကျွန်တော်တို့အတွက်အများကြီးခက်ခဲရှိတယ်ဗျ။ Video တပုတ်တင်မှုမပြောနဲ့သတင်းတွေ live ဖို့အတွက်တောင်မှကျွန်တော်တို့ကအများကြီးအရင်လိုမလွယ်ကူတော့ဘူးစူးစမ်းနေရတဲ့အချိန်ပေါ့နော်ဆိုပရိသတ်တွေအနေနဲ့လည်းကျွန်တော်တို့ကိုပြန်ပြီးတော့ support တဲ့အနေနဲ့ Telegram တို့ YouTube channel တို့မှာများများလေးအားပေးကြဖို့အတွက်ကျွန်တော်အနေနဲ့တောင်းဆိုတယ်တစ်ဖက်မှာလည်းပရိသတ်တွေကိုကျွန်တော်တောင်းဆိုချင်တာကလက်ရှိမှာကျွန်တော်တို့လက်တွဲထားတဲ့ budding website တွေရှိတယ်အကယ်၍များဝါသနာပါတယ်ဆော့ကြတဲ့ညီကိုတွေရှိလို့ရှိရင်လည်းကျွန်တော်တို့လက်ရှိကျွန်တော်တို့လက်တွဲနေတဲ့ဒီ website လေးမှာသွားပြီးတော့ဆော့လို့ရပါတယ်ဆိုတဲ့အကြောင်းလေးလည်းကျွန်တော်ပြောချင်တယ်ပေါ့နော်ဆိုတော့ဒါကလည်းကျွန်တော်တို့တစ်ဖက်တစ်လမ်းကနေဒီဗီဒီယိုကို support လုပ်ပေးတဲ့အနေနဲ့ပဲဖြစ်ပါတယ်ပေါ့နော်ဆိုတော့တတိယနေ့စလိုက်ကြရအောင်ဗျပထမဦးဆုံးအနေနဲ့ကတော့ကျွန်တော်တို့ရဲ့ဘယ်ကနေစရင်ကောင်းမလဲဆိုတော့ခန်းစစ်ကပဲစလိုက်ပါမယ်ခန်းစစ်နဲ့ပတ်သက်ပြီးတော့ချက်စီအသင်းနေနဲ့တကယ်ကိုအရေးသွေးမြင့်ခန်းစစ်မှုတခုကိုလိုချင်နေတယ်လို့မတော်ကောက်ဆိုခဲ့တယ်အထူးသဖြင့်တော့ချက်စီအသင်းကလက်ရှိအချိန်မှာသူတို့ရဲ့အသင်းကို2025-2026ရာသီမှာလုံးဝ strong ဖြစ်တဲ့အသင်းကြီးတစ်သင်းဖြစ်အောင်တည်ဆောက်နေတယ်လို့မတ်လော့ကတော့ဆိုလာခဲ့ပါတယ်။ဒါသိတာတဲ့အခုချိန်မှာ Aston Villa တို့လိုကစားသမားတွေ Kentry Pace တို့လိုမျိုးအသက်18နှစ်အရွယ်ကစားသမားလေးတွေပေါ့နော်။အများကြီးထွန်းတောက်လာနိုင်တဲ့ကစားသမားလေးတွေကိုပတ်စံနေအများကြီးပေးပြီးရင်းနှီးမြှုပ်နှံနေတာ Chelsea အသင်းအနေနဲ့ဒီအကွက်ကိုရွှေ့နေတာဖြစ်တယ်လို့ဆိုထားတယ်။လက်ရှိသူတို့ squad မှာလိုအပ်နေတာကလက်တလောတော့လိုအပ်နေတာတိုက်စစ်ပေါ့ဗျာ။ဒါပေမဲ့တကယ်တကယ်တဲ့အနာဂတ်အတွက်သူတို့ခံစင်မှုတူဦးကိုလည်းချိန်ရွယ်နေလို့ကျွန်တော်သိရတယ်။အနာဂတ်အတွက်လုံးဝပါဝါဖူးဖြစ်မဲ့လူငယ်ခံစင်မှုတူဦးကိုသူတို့ရှာဖွေနေတယ်လို့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့ကွင်းလယ်နဲ့ပတ်သက်ရင်လည်းလက်ရှိကျွန်တော်တို့ရဲ့ကွင်းလယ်စားသမားဖြစ်သူဂလကာပေါ့နော်။ဂလကာနဲ့ပတ်သက်ပြီးယာကော့ဘန်ရဲ့ဖော်ပြချက်ကိုအရင်ပြောပြမယ်။ယာကော့ဘန်ရဲ့ဖော်ပြချက်မှာတော့အတလက်တီကိုမက်ထရစ်အသင်းဘက16.5တန်းရှိတဲ့ပမာဏနဲ့ချက်စီးတင်းကိုကန်လန့်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ချက်စီးတင်းနေနဲ့အဲ့ဒီကန်လန့်ချက်ကိုတော့ချက်ချင်းဆိုသလိုပယ်ချလိုက်တယ်လို့သိရပါတယ်။ဒါရှေ့ကဗီဒီယိုတစ်ပုဒ်မှာကျွန်တော်ပြောခဲ့တဲ့အက်တလက်တီကိုမက်ထရစ်အနေနဲ့ဂလကာကိုစိတ်ဝင်စားနေရဆိုပြီးတော့ပေါ့နော်။ဆိုတော့ဒါရဲ့နောက်ဆက်တွဲသတင်းအနေနဲ့ကတော့ချက်စီးကတော့ငင်းပယ်လိုက်တယ်လို့သိရတယ်။ဒါပေမဲ့တစ်ဖက်မှာလည်းဂလကာကတော့အခုချိန်ထိသူ့ရဲ့ဘွိုင်းဟုတ်ကလပ်အသင်းဖြစ်တဲ့ချက်စီးကိုပြစ်ပယ်ဖို့စံနာမရှိဘူး။သူ့ရဲ့အတိတ်ကဒီဖြစ်ချင်တဲ့အနေထားကချက်စီးမှာပဲသူတိုက်ပွဲဝင်ချင်တယ်ချက်စီးတော့ပဲပေးဆက်ကစားချင်တယ်လောလောဆယ်မှာချက်စီးဒီဥရောပအနေနဲ့အဆင့်တန်းနေကြည့်မယ်ဆိုလို့ရှိရင်ပြီးခဲ့တဲ့ရာသီဆွတ်ဆောင်ရည်တွေကကျွန်တော်တို့ qualify မဖြစ်တဲ့အရာတွေရှိတော့လည်းပဲချက်စီးနဲ့ပတ်သက်ပြီးသူကြေနပ်တယ်သူချက်စီးမှာဆက်ရှိရဖို့အတွက်သူဟာဆေးအားထက်တန်လျက်ရှိစေပဲဖြစ်တယ်လို့ကျွန်တော်တို့လည်းသိရတယ်မနက်ကလည်းတက်တဲ့ report အရာချက်စီးကလည်းဂလကာကိုတန်တန်းတိုးဖို့အတွက်အစီအစဉ်ရှိတယ်လို့သိရတဲ့အတော့ကလကာနေနဲ့ချက်စီးတင်းမှာဆက်ရှိနိုင်တဲ့အနေအထားမျိုးတွေဖြစ်ပါတယ်။ဆိုကစားသမားကလောက်ပေးဆက်ချင်တယ်ဆိုလည်းကျွန်တော်နေစဉ်းစားကြရတော့ဖြစ်တာပေါ့။သို့တော်လည်းပဲတစ်ဖက်ကလည်းကလပ်အနေနဲ့ဒီပတ်စံရှာမယ့်ကိစ္စတွေရှိတယ်။နောက်ပြီးလို့ရှိရင်ပလန်ရလည်းကလကာကပြောရရင် war rate တော့ကောင်းတယ်ဆိုပေမဲ့ fishing တွေကြတော့လေကိုယ်လည်းကစားသမားတယောက်စီကနေဒီထက်ပိုပြီးနောက်တစ်ဆင့်မြင့်တဲ့အနေအထားမျိုးတွေကိုကျွန်တော်မမြင်တွေ့ရတာကတော့ဝမ်းနည်းစရာပေါ့နော်။ဒါကကလကာနဲ့ပတ်သက်ပြီးဖြစ်ပါတယ်။တဖက်မှာလည်းမတ်လော့ရဲ့ဖော်ပြချက်အရချက်စီးတင်းကဒီရသည်မှာဒါအခုကျွန်တော်ကြားနေရဆိုအများသောအားဖြင့်ကစားသမားဝယ်ဖို့ပဲပေါ့နော်အမေတို့တော့ချက်စီးတင်းမကကစားသမားတွေအများကြီးရောင်းချဖို့ရှိနေတယ်ပေါ့အဲ့လိုမျိုးရှိနေတဲ့အထက်မှာကျွန်တော်ရဲ့နောက်ခံကစားသမားပြည်သူမတ်စ်ကူဂူရလာတို့ပါတယ်နောက်ပြီး3ဘက်ချလာပါချလာပါအိတ်မထူဆန်းဘူးဗျာထူဆန်းတာကဒါမတ်လော့ရဲ့ဖော်ပြချက်ပေါ့နော်စီဇာရီကာဆာရီတို့လိုမျိုးကစားသမားတွေဒက်ထရိုဖူဖာနာတို့လိုကစားသမားတွေကိုတော့ချက်စီးရဒီရသည်မှာအငှားချရင်ချဒါမှမဟုတ်ပေါင်းမင်းနဲ့ဒီနဲ့ကြောင်ရှိခွင့်ပြုဖို့အထီကိုဆုံးဖြတ်ထားလို့သိရပါတယ်။ဆိုတော့ဖြစ်နိုင်တယ်ဒက်ထရိုဖူဖာနာကတော့ဟိုတလောကလည်းတည်င်းထွက်လိုက်သေးတယ်ထားတော့ဒါပေမဲ့ကာဆာဒီကိုတော့ကျွန်တော်အနေနဲ့ပါမင်းနဲ့ဒီတော့မယောင်းစီချင်ဘူးအမှန်တိုင်းပြောရင်ကာဆာဒီကအများကြီးအလားလာရှိတဲ့ကစားသမားတယောက်လို့ကျွန်တော်မြင်တယ်ပေါ့နော်ဒါကျွန်တော်အမြင်မှာသို့တော်လည်းပဲချက်စီးတင်းကအဲ့လိုရောင်းချမဲ့စီးနေတယ်မှာကာဆာဒီလူလူကစားသမားတွေဒက်ထရိုဖူဖာနာလူလူကစားသမားတွေပြီးကူကူရဲလူလူကစားသမားတွေထရီဗက်ချာလာဘာတို့လူမျိုးကစားသမားတွေလုံးဝပါဝင်နေလို့ကျွန်တော်နေသိရပါတယ်ဒါကတော့ကျွန်တော်ရဲ့ဒါအပြောင်းရွှေ့ဂူရူတွေကတယောက်ဖြစ်တဲ့မတ်လော့ရဲ့ report ဖော်ပြချက်ရဖြစ်တယ်ပေါ့နော်။ဒါဆိုရင်တော့ကျွန်တော်တိုက်စစ်ဘက်ကိုသွားရအောင်။တိုက်စစ်ဘက်ဆက်သွားမယ်ဆိုလို့ရှိရင်တော့လက်ရှိမှာ Chelsea အသင်းနေနဲ့မတ်လော့ရဲ့ဖော်ပြချက်ရပဲပေါ့နော်။ Duran ရှိတယ် Solanke ရှိတယ်။ဆိုတော့ Solanke နဲ့ပတ်သက်ပြီးတော့ Chelsea အသင်းကအမှန်တကယ်စိတ်ဝင်စားနေရလို့မတ်လော့ကတော့ confirm နေ။သ
ို့တော့လက်ရှိချိန်ထိ Chelsea အသင်းအနေနဲ့ Solanke နဲ့ပတ်သက်ပြီးထိတွေ့မှုဟိုဘယ်လိုပြောမလဲစိတ်ဝင်စားရဲဆိုတဲ့အဆင့်မှာပဲရပ်တန့်နေတာဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကစားသမား release clause ရှိနေတယ်ဒါကို Chelsea အသင်းအနေနဲ့တစ်ချက်ထောက်ထားတဲ့အနေထားလောက်ပဲရှိပြီးတော့ကစားသမားရဲ့မိခင်ကလပ်အသင်းနဲ့စကားပြောဆိုတာမျိုးတွေကစားသမားနဲ့ထိတွေ့တာမျိုးတွေတော့အဲ့လောက်ထိအများများဆဆမလုပ်ထားဘူးလို့မတော်ပါဆိုတယ်ဒါပေမဲ့အဲ့ဒါရဲ့စံချိန်ပဲဒူရန်ကတော့ Chelsea တကယ်သဘောကျတဲ့တိုက်စစ်မှုတွေမှာပါတယ်ပေါ့နော်ဆိုတော့သူကတော့ဒီလိုမျိုးပြောထားတယ်ဆိုတော့ Everest to Sakura ကတော့မေးလိုက်လို့တော့ရပြီဆိုတဲ့အနေထားမျိုးလို့ကျွန်တော်ထင်တယ်လုံးဝပါမလာခဲ့ဘူးတစ်ဖက်မှာလည်း Mikel Oliss နဲ့ပတ်သက်ပြီးတယ်ဒီလိုပဲ Oliss နဲ့ပတ်သက်ပြီးဒါပေမဲ့မတော်တော့တခုတော့ထောက်ပြသွားတယ်အဲ့ဒါပါလဲဆိုတော့ Chelsea တင်းတဲ့စိတ်ဝင်စားနေတာမဟုတ်ဘူးကျွန်တော်မနက်ကဗီဒီယိုမှာပြောလို့ Lucas နဲ့ Bayern Munich နဲ့တင်းကလည်းစိတ်ဝင်စားနေတယ်ဒီလိုပဲဒီကလပ်အသင်းတွေအားလုံးက Crystal Palace ကိုတွားပြီးတွားပြီး Crystal Palace နဲ့ဆွေးနွေးပြီးတွားပြီးဒီ၃သင်းစလုံးက Crystal Palace ဘက်ကလည်းဒီ၃သင်းလုံးကိုကစားသမားနဲ့ဆွေးနွေးခွင့်ပြုထားတယ်လို့မတ်လော့ဆိုထားတယ်။ဒါကြောင့် Chelsea အသင်းတွေနဲ့ Oliver ကိုအမှန်တကယ်သဘောကျတယ်ဆိုရင်အရန်ကြီးအချိန်ဆွဲလို့တော့မရဘူးဗျမရဘူး။သို့တော့ Admire ကတော့တော်တော်ဖြစ်တယ်လို့သိရတယ်။ Oliver ကို Chelsea ကတော်တော်ကိုသဘောကျနေတာဖြစ်တယ်လို့သိရပါတယ်။ဆိုတော့မြန်မြန်လေးခေတ်တဂိမ်းလုပ်ဖို့အတွက်တော့လိုအပ်တယ်ပေါ့နော်။နောက်မို့ရင်ခုနကအသင်းနှစ်သင်းကလည်းညူပါဆယ်ဆိုတာလည်းပရီးမီယာလီဂ်မှာတကယ်ကိုခြေတက်ကြ။ဘိုင်ယန်ကလည်းလုံးဝဂျာမန်ရဲ့ဘလူးဆိုတော့ဒီနှစ်သင်းကိုတော့ချက်စီသင်းအနေနဲ့တိကျ fight တင်တယ်ပြီးတော့ Oliver လို့ကစားသမားကလက်ရှိချိန်မှာတော်တော်လေး status တွေကကောင်းနေတယ်ကစားသမားလို့ပြောလို့ရတယ်ပေါ့နော်။ Okay ဒါတွေကတော့ကျွန်တော် Matt Law ရဲ့ဖော်ပြချက်လေးတွေကိုတင်ဆက်ပေးတာ။ဩတခုကြံသေးတယ်။ကြော်ညာလေးရင်ကြည့်လိုက်ပါဦး။ကျွန်တော်ရဲ့ YouTube channel နဲ့ Telegram channel တွေမှာ Chelsea သတင်းအကြောင်းအရာတွေတင်ဆက်တဲ့ video လေးတွေကိုအတိအကပြုလုပ်နိုင်ဖို့အတွက်အကူအညီပံ့ပိုးပေးထားတာကတော့သုံးလုံး online website မှာဖြစ်ပါတယ်။ဒီကူတို့အနေနဲ့အပြင်းပြေပဲဖြစ်ဖြစ်ဝါသနာပါလိုပဲဖြစ်ဖြစ်ကစားကြင်နေဆိုလို့ရှိရင်သုံးလုံး online website ကြီးမှာယုံကြည်စိတ်ချစွာနဲ့စော်ကစားနိုင်ပါတယ်။မမအစ်တွေတိုင်းလည်း150ရာခိုင်နှုန်းအထိအောင့်သစ်ဖွင့်ရုံနဲ့ bonus တွေပေးနေလို့နောက်ထပ် special promotion တွေအများကြီးကိုလည်း website ကနေကျန်းစာ plan တွေနဲ့ promotion တွေပေးနေတာကြောင့်ယုံကြည်စွာနဲ့လက်တွဲနိုင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုပုံမှန်တင်ဆက်ပေးနိုင်အောင်အမှုကူညီပေးတဲ့တစ်သုံးလုံး Prime Website ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကိုလည်း support ကျင်သလိုဂိမ်းကစားရတာလည်းဝါသနာပါတဲ့ညီကိုတွေဆိုလို့ရှိရင်တော့တစ်သုံးလုံး Online Website ကိုဖိုင်ဖို့အတွက်ကျွန်တော်အနေနဲ့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။စိတ်ဝင်စားလို့စော်ကစားကျင်နေဆိုရင်တော့တစ်သုံးလုံး Online Website ရဲ့ Telegram, Line ID, Viber Number တွေကိုအောက်က Comment Box ထဲမှာထည့်သွင်းပေးထားပါတယ်ခင်ဗျာ။အဲ့ဒါကတော့ကျွန်တော်တို့ရဲ့ကိုယ်တော်မဖြစ်သူစမ်းချက်ပါစမ်းချက်နဲ့ပတ်သက်ပြီးတော့လဲချက်စီကအခုချိန်ထိလက်လျှော့ခြင်းမရှိသေးဘူးမာရစ်ကာနေနဲ့လဲသူ့ရဲ့ first choice goalkeeper ကိုစမ်းချက်ကိုပဲအခွင့်အရေးပေးဖို့ရှိတယ်ဒါပေမဲ့ pre-season တွေမှာကိုသမားရဲ့အခြေအနေကိုတစ်ချက်စောင့်ကြည့်သွားမယ်လို့ဒီပေချက်စီတင်းရဲ့ vision ပေါ့နော်ချက်စီရဲ့အမြင်မှာသဘောကျတာကစမ်းချက်ကဒီခန်းစစ်ကစားသမားတွေနဲ့ပို့ပြီးတော့စီစီပိုင်ပိုင်ကစားနိုင်တယ်ပေါ့နော်တွဲကစားနိုင်တယ်လို့ယုံကြည်နေလို့သိရပါတယ်ဒါစမ်းချက်ရဲ့အနေအထားဖြစ်ပါတယ်ဆိုတော့ဒါကြတော့မတ်လောရဲ့သတင်းတွေပါဆက်လက်ပြီးကျွန်တော်ပြောပြမယ်သတင်းတွေကတော့ Fabrizio Romano ရဲ့သတင်းတွေဖြစ်ပါတယ် Romano ကတော့ဘယ်လိုဆိုထားလဲဆိုတော့လက်ရှိချိန်မှာ Chelsea အနေနဲ့ Duran ရောနောက်ပြီးတော့ကျွန်တော်မနက်ကမှအတန်ထွက်လာတဲ့ Omoro Dio ပေါ့နော် Omoro Dio တို့လိုကစားသမားတွေကနှစ်ယောက်စလုံးဟာ Chelsea စိတ်ဝင်စားတဲ့ကစားသမားတွေဖြစ်တယ်နှစ်ယောက်စလုံးကိုလည်း Chelsea တင်းကတကယ်လိုက်နေတာဖြစ်တယ်လို့သိရတယ်ဒါပေမဲ့ဘသူကပို့ပြီးတော့ Chelsea တင်းအတွက် preference ဖြစ်တာမျိုးတော့မရှိဘူးလို့ Fabrizio Romano ကဆိုထားတယ်။အဲ့နှစ်ယောက်မှာဘသူကို Chelsea ပို့ကြိုက်တာဆိုတာမျိုးမရှိဘဲနဲ့ Chelsea တင်းကနှစ်ယောက်စလုံးကိုတေချာလေး try နေတယ်။အဲ့နှစ်ယောက်ထဲကမှဘယ် reply ပေါ့နော်ဘယ်တယောက်ရဲ့ reply နေဘယ်တယောက်ရဲ့အခြေအနေတွေကပို့ပြီးတိုးတက်မှုရှိမလဲဆိုတဲ့ပုံ motive Chelsea တင်းကဆက်လက်လှုပ်ရှားသွားမှာဖြစ်ပါတယ်လို့ Romano ကတော့ဆိုထားပါတယ်ခင်ဗျာ။ဆိုတော့လက်ရှိမှာ Chelsea ရဲ့တိုက်စစ် option အတွက် Duran ရဲ့ Omoro Dio လို့ရှိနေပါတယ်။ဒီနောက်ရှိနေပါတယ်။နောက်ဆုံးသတင်းပုံအနေနဲ့ကတော့ကျွန်တော်တို့ EM ဆန်ပါ။ EM ဆန်နဲ့ပတ်သက်ပြီးတော့ကတော့ရူမာနိုလည်းပြောတယ်၊မတ်လောလည်းပြောတယ်၊နောက်နစ်ပါဝဲလို့လည်းပြောတယ်။အဲ့ဒါက EM ဆန်ကိုလက်ရှိမှာ Aston Villa ကသဘောကျနေတယ်။ Chelsea ကလည်းမတ်ဆန်ကို Duran ရဲ့အပြောင်းအရွှေ့မှာပတ်တော့တဲ့ဒီအနေနဲ့တကယ်သုံးကျင်နေတာဖြစ်တယ်။ပြီးတော့တစ်ခုခတ်တာက Chelsea EM ဆန်ကိုသတ်မှတ်ထားတဲ့ price က Duran ရဲ့ price နဲ့ကEM Masan ကပို့ပြီးတော့တောင်မှဒါ35သန်းလို့ကနအူးထွက်ပြီးမှ EM Masan ပို့ပြီးတန်တယ်လို့တော့ Chelsea ဘက်ကယူဆနေလို့သိရတယ်ပေါ့နော်ဒါလေးတစ်ခုတော့ Chelsea နဲ့ Aston Villa ကြားမှာညှိသွားရဖို့ရှိတယ်လို့သိရတယ်ဆိုတော့ကစားသမားဟာ Dortmund ကနေပြီးတော့အခုချိန်မှာ Aston Villa နဲ့ပို့ပြီးနှိဆက်နေတယ်လို့ပြောလို့ရတာပဲဖြစ်တယ်ပေါ့နော်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ရဲ့လူငယ်ကစားသမားလေးနှစ်ယောက်ဖြစ်တဲ့
အန်ဒရီဆန်တိုနဲ့အင်ဂျယ်လိုဂါဘရီယယ်တို့ဟာချက်စီသင်းရဲ့ရာသီဂျိုခြေဆမ်းပွဲစဉ်တွေအဖြစ်ကစားမဲ့အဲဒီအမေရိကခီးစဉ်မှာလိုက်ပါဖို့အတွက်ခေါ်ခံထားရတယ်လို့သိရပါတယ်ဆိုတော့ဒီကစားသမားလေးနှစ်ယောက်ကမာရစ်ကာရဲ့ပလန်ထဲမှာတစုံတရာဖြစ်လာနိုင်ပါတယ်အဲနောက်ဆုံးသတင်းလို့ပြောမယ်ကျွန်တော်နောက်ဆုံးလေးထပ်ပြောပြစီအောင်အဲ့ဒါဘာလဲဆိုတော့လက်ရှိမှာချက်စီသင်းရဲ့အပြောင်းအရွှေ့တွေကိုပေါ်ဝစ်စတန်လေးနဲ့လော်ရန့်စတီဝတ်တို့ကအဓိကကောင်ရုံးမှာဖြစ်တယ်လို့လက်ရှိဒီပတ်ဖြစ်သူမာရစ်ကာနဲ့လည်းအမြဲတမ်းသူတို့ကချိတ်ဆက်သွားမှာဖြစ်ပြီးတော့မာရစ်ကာရဲ့ advice တွေကိုလည်းအမြဲတမ်းလက်ခံသွားမှာဖြစ်လို့မာရစ်ကာကလည်းချက်စီသင်းရဲ့အပြောင်းအရွှေ့တွေမှာအရေးပါတဲ့ပုံကိုဖြစ်ရှိနေမယ်လို့သိရပါတယ်ဆိုတော့ဒီညတော့ video ရှင်းသွားတယ်ဗျ။ဒါဆိုတော့တော်တော်လေးသတင်းတွေကများလို့ဖြစ်ပါတယ်။ဆုံးဒီကြည့်ပြကြညူလေးအားလုံးကျေးဇူးများတင်ပါတယ်ခင်ဗျာ။အားလုံးပဲ see you next video ပါ။